တော့သမရအပါဝင်လူသုံးဦးကပဲမွေးရဆေးဝါးရောင်းဝယ်သူတွေရဲ့တရားမဝင်ပိုင်ဆိုင်မှုတွေသတင်းပေးတိုင်ကြားတဲ့လူကိုသိရှိနိုင်တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။မွေးရဆေးဝါးကုန်တယ်တွေရောင်းဝယ်ဖောက်ကားသူတွေရဲ့တရားမဝင်ပိုင်ဆိုင်မှုတွေသတင်းပေးတိုင်ကြားသူကိုနိုင်ငံတော်သမရဦးဝင်းမြင့်အပါဝင်တာဝန်ရှိသူ၃ဦးကပဲသိရှိနိုင်တယ်ဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားမှုချုပ်ဦးစော်ထေးအနေနဲ့ပြောကြားလိုက်တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းဒါနိုင်ငံတော်အစိုးရကနေမွေးရဆေးဝါးအထူးသတင်းတိုင်ကြားရေးဌာနပေါ့နော်ဒီဌာနကိုဆိုရင်တော့ပြီးခဲ့တဲ့ဇွန်လ22ရက်ကစတင်ပြီးတော့နိုင်ငံတော်သမ္မတရုံးမှာဒုတိယညွှန်ကြားမှုချုပ်တဦးကနေဦးစီးပြီးတော့ဖွင့်လှစ်ထားတာပါဒီဌာနကိုဆိုရင်သတင်းပေးတိုင်ကြားတဲ့သူတွေကိုနိုင်ငံတော်သမ္မတအပါအဝင်ကိုပဲလူ၃ဦးကပဲသိရှိတာဖြစ်ပြီးတော့အကာအကွယ်ပေးထားတယ်ဆိုပြီးတော့လည်းသိရပါတယ်ရှင်ဒါကြောင့်ပဲမွေးရဆေးဝါးတွေကြီးကြီးမားမားရောင်းဝယ်နေတဲ့သူတွေကိုတိုင်ကြားတာတွေပြုလုပ်ဖို့လိုအပ်တာဖြစ်ပြီးတော့ထိရောက်စွာအရေးယူသွားမယ်ဆိုပြီးတော့လည်းနိုင်ငံတော်အတိုင်းအမြန်ရုံးဝင်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးစော်ထေးကနေစက်တင်ဘာလ22ရက်နိုင်ငံတော်သမ္မတအိမ်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ရလဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဦးစော်ထေးရဲ့ပြောကြားမှုတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်ရှင်။တကယ်ကိုဒုနေတဲ့နဲ့ကြီးကြီးမားမားတွေဆိုရင်လည်းဟိုတိုင်ကြားဖို့ကျွန်တော်ထပ်ပြီးတော့ပြောချင်တယ်အဲ့လိုတိုင်မှလည်းကျွန်တော်တို့တိတိယလုံးနိုင်မယ်တိုင်ကြားသူကိုလည်းကျွန်တော်တို့ကလှည့်ဝတ်ထားတယ်ဒီတည်းကမသိဘူးဘယ်သူတိုင်နေဆိုတော့ဒီကတိုင်တွေတဲ့လူတော့လောက်ပဲသိတယ်တပားကြီးပေါ့ဒီတည်းမသိဘူးကျွန်တော်တို့မသိဘူးဒီတည်းဘယ်ကလာလဲမသိဘူးအဲ့လောက်ထိကျွန်တော်တို့ကသူ့ကိုကာကွယ်ပေးထားပါတယ်လို့အဲ့ဒါလေးပြောချင်တယ်ဟုတ်ကဲ့ပါမွေးရဆေးဝါးအထူးသတင်းတိုင်ကြားရေးဌာနကိုဆိုရင်တော့တိုင်ကြားလာတဲ့အမှုတွေကိုနိုင်ငံတော်သမ္မတထံကိုတင်ပြစီစစ်ပြီးတော့နိုင်ငံတော်သမ္မတဒီကမှတဆင့်ပေါ့နော်ပြည်ထောင်ဝင်ကြီးဌာနကိုတာဝန်ပေးအပ်လိုက်တာလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့ပြည်ထောင်ဝင်ကြီးဌာနကနေတိုက်ရိုက်သွားရောက်ပြီးတော့မှန်ကန်မှုရှိမရှိစစ်ဆေးပြီးတော့အရေးယူဆောင်ရွက်မှုတွေပြုလုပ်ပေးနေရလည်းဖြစ်ပါတယ်။အခုလိုမျိုးဖမ်းဆီးမှုတွေကိုလှုပ်ဆောင်ပေးနေပေမဲ့လည်းမွေးရဆေးဝါးတွေကိုကြီးကြီးမားမားရောင်းဝယ်တဲ့လူတွေကိုတော့တိုင်ကြားထားတာမျိုးမရှိတဲ့အတွက်သတင်းရရှိမှုတော့မရှိသေးဘူးလို့ဦးစော်ထေးအနေနဲ့ပြောကြားခဲ့ပါတယ်။ဟုတ်ပါတယ်ဒီမှာဆိုလို့ရှင်လည်းမွေးရဆေးဝါးအထူးသတင်းတိုင်ကြားရေးဌာနကိုဆိုရင်ဖွင့်လှစ်ပြီးရဲ့အချိန်ကစတင်ပြီးတော့စက်တင်ဘာလ15ရက်အထိကိုပဲတိုင်ကြားမှုစုစုပေါင်းကတော့698မှုထိရှိခဲ့ရလဲဖြစ်တယ်ဆိုပြီးသိရပါတယ်။ဒီတိုင်ကြားမှုတွေတဲကမှအမှုပေါင်း900ကိုတော့ဆောင်ရွက်ပြီးစီးခဲ့ပြီးဖြစ်ပြီးတော့ကြန့်ရှိရဲ့ပေါ့နော်ဒါအမှု282မှုကိုတော့ဖွင့်လှစ်အရေးယူခဲ့တယ်။ဒါတွေပြင်ကိုပဲဒီမှာဆိုရင်လည်းတရက်ခန်အနေနဲ့ကတော့ကြား352ဦးနဲ့မ69ဦးစုစုပေါင်းဒါ422ဦးကိုပေါ့နော်ဖမ်းဆီးရရှိခဲ့တယ်ဆိုပြီးတော့လည်းသိရှိရတာပါရှင်။ဒါနဲ့ပတ်သက်ပြီးတော့လည်းဦးစော်ထီးရဲ့ထပ်မံပြီးတော့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလို့ရပါတယ်ရှင်။ရောက်တယ်ရောက်လာတဲ့ဟာကိုအစဉ်စဉ်တင်ပြတယ်တင်ပြပြီးပြည်သေးရေးကိုပေးတယ်တမနာရေးစီရတော့အစဉ်စဉ်ဆိုတာ20ပဲရှိတယ်အဲ20နဲ့ပြီးတာနဲ့ပြည်သေးရေးကိုချပြလိုက်တယ်ပြည်သေးရေးကအစဉ်တစဉ်စဉ်မသွားတော့တိုက်ရိုက်သွားတယ်တိုက်ရိုက်သွားပြီးတော့အဲ့မှာမှန်လားမမှန်လားစစ်စစ်တယ်ပြီးရင်မှန်တယ်ဆိုရင်အရေးကြီးမှုတွေလုပ်တယ်အဲ့တော့မြန်ရတယ်ပေါ့နော်အရင်တော့ဆိုရင်တော့ကျွန်တော်ကပြီးရင်တို့ဘဟုကနေပြီးတော့ပြည်နေကနေခိုင်ညို့နေပေါ့နော်စသည်ဖြင့်အဲ့လိုမျိုးသွားတဲ့အချိန်မှာကွင်းဆက်တွေပျောက်သွားရည်လည်းရှိတယ်ဒါမျိုးမဖြစ်အောင်ဆိုတော့ကျွန်တော်တတိယရောက်တိုက်ဖြတ်နိုင်အောင်ဆိုလုပ်လိုက်တယ်။သို့တော့တတိယရောက်ခုနကလည်းဒီတော်စုဝင်ကြီးဟိုပိန်ကုန်းမှာလည်းပါပါတယ်။သူနဲ့တန်နဲ့ជីជីမာမာကြီးတွေကျွန်တော်တို့တတင်းနေမရအောင်နိုင်ငံတော်အစိုးရအနေနဲ့ကလည်းမွေးရဆေးဝါးအထူးသတင်းတိုင်ကြားရေးဌာနကိုတော့နိုင်ငံတော်သမ္မတရုံးမှာစတင်ဖွဲ့စည်းခဲ့ပြီးနောက်မှာဆိုရင်တော့မွေးရဆေးဝါးရဲ့အနေရကိုတားဆီးနေနိုင်မှုအတွက်အဲ့ဒီဌာနကိုသတင်းပေးတိုင်ကြားနိုင်ပါတယ်လို့လည်းသတင်းထုတ်ပြန်ကြေညာခဲ့တာပါသတင်းပေးတိုင်ကြားခြင်းနဲ့လူတွေအနေနဲ့ဆိုရင်တော့တယ်လီဖုန်းနံပါတ် 3669932339first number ဆိုရင်တော့3669932333အစရှိတဲ့ဒီဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့တိုင်ကြားနိုင်တာလည်းဖြစ်ပါတယ်ရှင့်